ကမ္ဘာပေါ်မှာခေတ်စားနေတာတွေထင်ပေါ်ကျော်ကြားသူတွေနဲ့အမှုပညာရှင်တွေသတင်းကိုလည်းတင်ဆက်ပေးပါမယ်အမေရိကန်သမ္မတဒေါ်နယ်ထရမ့်အနေနဲ့သူရဲ့တရှင်တွေကိုဆက်သုံးနေရင်တရားစွဲမယ်လို့ဗြိတိန်နိုင်ငံနာမည်ကြီး Rock ဆိုတော့အဖွဲ့ Rolling Stone ကပြောလိုက်ပါတယ်။ Hollywood အမင်းသားကြီး Richard Gere ကတရုတ်ဆိုးရနဲ့ပတ်သက်ပြီးလွှတ်တော်မှာထွက်ဆိုခဲ့ပါတယ်။အပြည့်စုံကို Pop Culture Season မှာမယိတနာကျော်ပြောပြပါမယ်။ဗြိတိန်နိုင်ငံမှာတချိန်ကအထူးကြော်ကြားခဲ့တဲ့ The Rolling Stones Rock Guitar အဖွဲ့ကအမေရိကန်သမ္မတဒေါ်နယ်ထရမ့်ကိုတရားစွဲမယ်လို့ချိန်ကြောက်ထားပါတယ်။သူတို့တချင်ကိုသမ္မတထရမ့်ရဲ့ဟောပြောဝဲတွေမှာမတုံ့မို့တွေဥပဒေကြောင့်အရာတရားဝင်အကြောင်းကြားစာနဲ့တားထားပြီးဖြစ်ပေမဲ့ဆက်ပြီးတော့တုံးနေတာကြောင့်နောက်ထပ်ထပ်ပြီးတော့တုံးအောင်မယ်ဆိုရင်တရားစွဲမယ်လို့ Rolling Stones အဖွဲ့ကပြောတာပါ။သူတို့ရဲ့ဥပဒေရေးရာကိုယ်စားလှယ်တွေကဂီတအခွင့်အရေးအဖွဲ့ BMI နဲ့တိုင်ပင်လှုပ်ဆောင်နေပြီးတော့သမ္မတထရမ့်ရဲ့ရွေးကောက်ပွဲမဲဆွယ်စည်းရုံးပွဲတွေမှာသူတို့တချင်ကိုနောက်ထပ်မတုံးအောင်တားဆီးနိုင်မှုလုပ်နေတယ်လို့Rolling Stone ချဲ့ကြီးညာချက်ထဲမှာပြောထားပါရင် Rolling Stone ရဲ့တခြင်းတွေကိုမတုံးဖို့အတွက် BMI ကအကြောင်းကြားထားပြီးပါပြီတကယ်လို့ဒါအဲ့ဒါကိုအရေးတူမလုပ်ဖင်းနဲ့ဆက်ပြီးတော့တုံးနေမယ်ဆိုရင်တော့ license မရှိဘဲနဲ့တခြင်းကိုအသုံးပြုမှုတားမြစ်ထားတာကိုချိုးဖောက်မှုတွေနဲ့တရားစွဲပါမယ်လို့ပြောထားပါရင်သမ္မတထရမ့်က2016ခုနှစ်သမ္မတရွေးကောက်ပွဲအတွက်မဲဆွယ်စည်းရုံးစဉ်အတွင်းမှာလေသူ့ကိုထောက်ခံသူတွေကိုဟောပြောတဲ့လူရုစုဝေးပွဲမှာ Rolling Stone တချင်တွေနဲ့ပြည်သက်ကိုစိတ်သက်တကြွအောင်လုပ်ခဲ့တာတွေကိုလည်းသူတို့ကကန့်ကွက်ထားပူတာပါ Rolling Stone ရဲ့1969ခုနှစ်ကထွက်တဲ့ You Can't Always Get What You Want ဆိုတဲ့တချင်ကသမ္မတထရမ့်ရဲ့ပွဲမှာလူကြိုက်များတဲ့တချင်ဖြစ်ပါတယ်ပြီးခဲ့တဲ့သတင်းပတ်တွေအတွင်းမှာနောက်ဆုံးကျင်းပသွားတဲ့ထောက်ဆောင်မျိုးကသမ္မတထရမ့်ရဲ့ဟောပြောပွဲမှာလည်းဒီတချင်းကိုပဲတုံသွားခဲ့တာပါအဲ့ဒီခဏမှာတုံသွားတယ်နောက်ထပ်အဆိုတော်တယောက်ရဲ့တချင်းအတွက်လည်းကွဲလွန်သူအဲ့ဒီအဆိုတော်ရဲ့မိသားစုကဆက်ပြီးတော့အတုံးမပြုဖို့တရားဝင်တားဆီးမှုပို့ထားပါတယ်ထောင်ဖက်တီရဲ့ I won't back down ဆိုတဲ့တချင်းဖြစ်ပြီးတော့အမေရိကန်အများပြားပြီးတော့စဉ်စားဆင်ခြင်နိုင်စွမ်းတွေကိုခြံရစ်ပြီးတော့ကျင်းပတဲ့ဒီမဲဆွယ်စည်းရုံးမှုတွေအတွင်းမှာဒီတချင်းကိုတုံးဆွဲခွင့်မရှိပါဘူးလို့မိသားစုရဲ့ကြေညာချက်မှာပြောထားပါတယ်ကွယ်လွန်သူတောင်ပက်တီရောသူ့ရဲ့မိသားစုကပါလူမျိုးရေးခွဲခြားမှုကိုအထူးဆန့်ကျင်သူတွေပါဒါကြောင့်မလို့အမုန်းတရားတိုးပွားစေတဲ့ဒီလိုပွဲလမ်းမျိုးမှာသူ့ရဲ့တခြင်းကိုတုံ့ဝင်မရှိပါဘူးလို့ကြေညာချက်မှာပြောထားပါတယ်ရှင်ဟောလိဝုဒ်နာမည်ကျော်ဝိုင်းရင်မင်းသားကြီးတယောက်ဖြစ်တဲ့ Richard Gere ဟာဇွန်လ30ရက်နေ့တော့ American အထက်လွှတ်တော်မှာတရုတ်စီစီရေးနဲ့ပတ်သက်ပြီးတော့ထွက်ဆိုသွားခဲ့ပါတယ် US opened its doors to Chinese products Chinese investments and various forms of Chinese cultural influenceincluding state media. သတင်းချဲ့လက်နဲ့ဖျော်ဖြေရေးလုပ်ငန်းတွေမှာတရုတ်ဆိုရရဲ့စီစီရေးလောက်တာဟာကုန်သွယ်ရေးမှာအခွန်ကောက်တာမဟုတ်တဲ့တခြားနည်းလမ်းတွေနဲ့တားဆီးမှုမျိုးလုပ်တယ်လို့ဖြစ်တယ်လို့သူကပြောသွားပါတယ်။အမေရိကန်ကတရုတ်ကုန်ပစ္စည်းတရုတ်ဆိုရရဲ့သတင်းဌာနအပါဝင်တရုတ်ရဲ့ယဉ်ကျေးမှုပုံစံမျိုးစုံနဲ့လာတဲ့တရုတ်အရင်းအနှီးအားလုံးကိုတကားဖွင့်ထားပါတယ်။ဒါပေမဲ့တရုတ်ဘက်ကတော့ဒီလိုတံပြန်တက်ရောက်မှုမျိုးမလာပါဘူး။တရုတ်ဈေးကွက်ကိုအကန့်အသတ်နဲ့ပဲဖွင့်ပေးပါတယ်လို့မင်းသားကြီး Richard Gere ကနိုင်ငံတကာကုန်သွယ်ရေးအကောက်ခွန်နဲ့ကမ္ဘာလုံးဆိုင်ရာအပြည့်အဝလွတ်လပ်စွာဈေးကွက်ရှင်ပြိုင်နိုင်ရေးဆိုင်ရာအထက်လွှတ်တော်ကော်မတီကွဲကိုဗီဒီယိုအစည်းအဝေးကတင်ဆက်ဆိုသွားပါတယ်။ Richard Gere ဟာတိဘက်နိုင်ငံဆိုင်ရာနိုင်ငံတကာကမ်ပိန်းအဖွဲ့ရဲ့ဥက္ကဋ္ဌဖြစ်ပြီးတော့တိဘက်ဒေသမှာလူနည်းစုတိုင်းရင်းသားတွေကိုတရုတ်အစိုးရကပို့ပြီးတော့ကောင်းကောင်းမွန်မွန်ဆက်ဆံရေးတက်ကြွလှုပ်ရှားမှုတွေလုပ်နေတာကြားလာပါပြီ။ပြီးခဲ့တဲ့အင်္ဂါနေ့ကပဲဟောင်ကောင်မှာအမျိုးသားလုံခြုံရေးဥပဒေသစ်ပြဋ္ဌာန်းလိုက်တဲ့အချိန်ပါပဲ။အခုသူတို့ရဲ့ကြားနာပွဲကိုလည်းအမေရိကန်ပြည်အောင်စုမှကျင်းပတာပါ။အဲ့ဥရေရရှင်တရုတ်ပြည်ကခွဲထွက်ဖို့လုပ်တာအစိုးရအာဏာကိုရုပ်ရော့အောင်လုပ်တာအကြမ်းဖက်ဝါဒဆွဲတိုက်ခိုက်တာနဲ့ဟောင်ကောင်တည်ငြိမ်ရေးကိုတိုင်းတစ်ပါးကဝင်ဆွဲဖက်တဲ့ကိစ္စရက်တွေကိုပြစ်မှုလို့တတ်မှတ်ပြီးတော့ထောင်းနှံတသက်ချနိုင်ပါလေ။တရုတ်နဲ့အစကတည်းကမှကုန်သွယ်ရေးတောင်တရုတ်ပင်လယ်အရေးကိုရိုနာဗိုင်းရပ်စ်ကူးစက်မှုကပ်ဘေးရိုးနဲ့ပတ်သက်လို့ပြည်ပခါဖြစ်နေတဲ့အမေရိကန်ကတော့အမေရိကန်ဥပဒေအရဟောင်ကောင်ကိုအထူးအခွင့်အရေးပေးထားတာကိုတော့တနင်္လာနေ့ဇွန်လ29ရက်နေ့ကပဲစပြီးတော့ဖြတ်လိုက်တာကြောင့်ဟောင်ကောင်ကိုကာကွယ်ရေးဆိုင်ရာပစ္စည်းတွေတင်ပို့ပေးတာကိုလည်းရပ်လိုက်တယ်လို့နည်းပညာဆိုင်ရာကိစ္စရပ်တွေဟောင်ကောင်ကိုဝေမျှနေတာကိုလည်းကန့်သတ်လိုက်ပါရဲ့ရှင်